ခင်ဗျားတို့ကတခွန်ပြောလဲတက်မလာဘူးနှခွန်ပြောလဲတက်မလာဘူးနှာကျိုးသုံးယောက်လို့ထူကိုမထူဘူးအင်းကတော့ပဲယောက်နဲ့နှာကျိုးကနှာသာနဲ့ပန်းကျုံနဲ့ပန်းကျုံပန်းကျုံလို့ဆိုတယ်ပွဲပွဲပဲနှာကျိုးကလှမ်းခွန်လိုက်တယ်ပန်းကျုံနဲ့နှာအောင်လို့အင်းကြီးတို့ငါမပြောင်းနဲ့ကြောင်တော်မို့ငါကားရင်လို့ခေါ်လာလို့ဆိုတယ်အာပြောတော့လဲနှာကျိုးနှစ်ယောက်ထားသတ်ကြအဲ့ဒီသတ်မှုကတကြီးအိမ်ရောက်အထူးတကြီးကလည်းနှာပဲတကြီးကလှမ်းမေးလိုက်နဲ့ဟာမနှုံနာညနာနှုံဆိုတယ်ဟင်းကိုကျိုးနဲ့ရောက်အမှုစစ်ကြီးလိုက်ဟင်းနင်တို့အမှုစစ်နှာရောမှုရအောင်ညာရဟာတို့ကုန်ပြန်လွှတ်ရထူးမှမထူးတော့ပဲခင်ဗျားတို့လည်းနှာကျိုးသုံးယောက်လို့တခွန်းခေါ်လဲဒီတိုင်းနှခွန်းမေးလဲဒီတိုင်းဖြစ်နေရောပိစိတ်နာကျိုးသုံးယောက်ထားပါတော့နှစ်ထိုင်းသုံးယောက်လို့တော့မဖြစ်စီနဲ့နှစ်ထိုင်းပဲနှစ်ယောက်တော့ဂိုင်းလက်ချိုးပြီးလိုက်ဆိုတာနောက်ကပြိဿကြီးအားလုံးစိတ်ကြောင်းနဲ့နှစ်ထိုင်းထမ်းတက်တဲ့နှစ်ထိုင်းသကြီးနှစ်ထိုင်းတို့တို့လေးပြောတဲ့လူနှစ်ထိုင်းဟာဒါမှမိတော့မှာပဲဘယ်နဲ့ငိန်ခုံလေးမှမသိဘူးရတော့နှစ်ထိုင်းသုံးယောက်စိတ်ကြောင်းတဲ့နှစ်ထိုင်းထမ်းတက်တဲ့နှစ်ထိုင်းတကြီးနှစ်ထိုင်းဘာတဲ့တော့ရိတ်တကြီးအင်းအချို့ကလည်းသနှပြစ်တယ်ရှိကမပြောထိုင်းထိုင်းရှိကမှမှဆိုလို့ထိုင်းထိုင်းနဲ့ချတယ်ကဲခါပါတော့လေနှစ်ထိုင်းသုံးယောက်စိတ်ကြောင်းတဲ့နှစ်ထိုင်းကစိတ်ကြောင်းစိတ်ကြောင်းရဲ့စိတ်တွေပြောင်းစိတ်တွေပြောင်းတော့ထမ်းမေကနှစ်ထိုင်းကိုလမ်းမေးโยโย่ท่านแม่บัวหลูขะมญาก็တော့อมิ่งกันนี่ลุจุ๊กไส้ติเมียนมาบาขะมญาเมียนเย็นละญุ่นญุ่นไล่บาเปียไล่ซ้ํามาขะมญาท่านแม่บัวละณท้ายสุดแล้วจ้าจินอ่ะจ้าดาบ่ไส้เม้เด่มะทินมุตู่ท่านแม่นี่เม้ดาหมัดอามาฮอดิญุ่นญุ่นเม้เม้ท่านดาจุ๊กยอกขะมาท่านจุ๊กท่านนี่เบ้เด่ตูอ่ะเปียงไล่และญูโทบีท่านแม่นี่เปียไล่ดอออกกะไส้จ้องเน่ณท้ายกะละณท้ายสุดแล้วตูจ้าจินอ่ะจ้าအော်ငါစိတ်တွေဟိုမှာရှိတယ်လို့လက်ညှို့ညွန်လိုက်တာပဲဆိုပြီးရှောက်ကြည့်ကြည့်တော့ကံအားလျော့စွာစိတ်တွေကတွေးအော်အတော်ကျေးဇူးကြီးတယ်ထမ်းမင်မောလူသူပြလို့ငါစိတ်တွေတွေးစိတ်ကြိုးလေးတကောင်တော့လက်ဆောင်ပေးတာကောင်းအကောင်းတော့ပေးလို့မဖြစ်ဘူးစိတ်ကြိုးလေးတကောင်လက်ဆောင်ပေးထမ်းမင်နာစိတ်ကြိုးလေးပွေသွားတယ်ရောထမ်းမင်မောလူဆင်းနေတော့မှာခင်ဗျခင်ဗျာပြလို့ကျုပ်စိတ်တွေတွေးလို့ကျေးဇူးကြီးပါတော့ကြောင့်ကျုပ်စိတ်ကြိုးလေးတကောင်လက်ဆောင်ပေးပါတယ်ခင်ဗျာလို့ထမ်းမင်ချင်ရင်ချလိုက်တော့စိတ်ကအကျိုးလေးဆိုတော့ပုံလဲသွားအဲ့ဒါထမ်းမင်ပေါ်ကလူကသူ့ဆွဆွဲတယ်ထဲအာခင်ဗျာကြောက်မခေါ်နဲ့တဲ့ခင်ဗျာစိတ်ကြုတ်ခွင်းမကဘူးကြုတ်ခွင်းထမ်းမင်ချင်ရင်အဲ့ဒါနှထိုင်းနေဆိုတော့ကြားချင်ရကြားမလို့ချင်ဘူးမလို့ပါနဲ့ဗျာဆင်းနေသားမှာအော်ကြုတ်ခွင်းမကဘူးဆိုနေမဆင်းဘူးပြောချင်ရပြောကြားချင်ရကြားပြီးတော့ခင်ဗျားသားမခင်ဗျားဇုတ်ခေါ်တော့ခင်ဗျားကြောက်ပါပြုလို့ဒါတော့ထီအောင်စွဆွဲရတာတော့ဆိုခင်းလာတယောက်နဲ့တယောက်စကားများမကြောက်ဘူးအကြောက်ပဲနဲ့တကြီးအိမ်ရောက်သွားတယ်အဲ့ဒီအမေတကြီးကလည်းနှထိုင်းကိုတကြီးကလည်းနှထိုင်းတရားနာပြေးတာမိမနဲ့ကြွာထားတာလည်းသိမကြသေးဘူးသိမကြသေးတော့တကြီးအိမ်ရောက်တော့တကြီးမေပြောသားမအောင်ကျေးဇူးကြီးလုံးလို့စိတ်ကြိုးလေးတစ်စောင်တကောင်ကိုလက်ဆောင်ပေးတာအာနာလို့ထင်ပါရဲ့မယူခြင်းမူခြင်းနဲ့ယူအောင်ပြောပေးသားမခင်ဗျားဟုတ်ကလည်းအာဘာဆိုင်တော့ကြောက်ခွင်းမကြိုက်ဘူးသူစိတ်ပဲအကျိုးလာမှမသိဘူးပြောကြတာကိုပြောတာတော့အော်ကြီးဟစ်ကျဲပြောတာပဲသို့တော်လည်းမိမနဲ့ကြွာထားတာသိမ့်မကြသေးတဲ့တကြီးကတိုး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 ပြောတယ်ထင်ပြီးတော့ဟေးဟေးမင်းတို့ငါအိမ်ရှင်းလာပြီတိုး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 နဲ့မင်းတို့ပဲလို့နားချချဒီမိမငါတစ်သက်လုံးပြန်ပေါ့ဘူးကွာအကုန်ကိုကလာကြီး